တမရော်ချင်းရည်လေးမိသားစုတွေကမြန်မာနိုင်ငံသတင်းမီဒီယာတွေအနုပညာရှင်တွေနဲ့ရိုးရာလက်ဝဲဖွဲ့တို့အတွက်စန်စီပေစာစတဲ့ထောက်ပံ့မှုတွေကိုဇွန်လ၁၀ရက်နေ့ကရန်ကုန်မြို့တကုံမြို့နယ်မှာရှိတဲ့တမရော်ခမ်းမမှာပြုလုပ်ခဲ့ပြီးအဲ့ဒီအခမ်းအနားကိုတမရော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်တက်ရောက်ခဲ့ပါတယ်။လူရမှုပြုလုပ်ရတာဟာကိုဗစ် အခုလူရဲမှုနဲ့ပတ်သက်ပြီးမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးဥက္ကဋ္ဌဦးညီညီထွန်းလင်းကအခုလိုပြောပါတယ်။ဒီနေ့လူတန်းတာကိုမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးကဒီနေ့မှာတမတော်ကြီးရေလီမိသားစုကလှူဒါန်းတာဒါဒုတိယအကြိမ်လက်ခံတာ။ပထမအကြိမ်တော့လည်းလူ၈၀၀စာစံစီစာပဲကျက်ဥပေါ့အမေ၅မျိုးလှူဒါန်းခဲ့ပြီပါပြီ။ဒီနေ့ကတော့မီဒီယာသမားတွေရောသဖင်ရောဂီတရောနောက်လက်ခွေလည်းပါတာ
ဒီနေ့ကတော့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